ရကင်ကုလမြကြီးကြီးမောင်များစွာမာတယ်လို့မှတ်ထားရအောင်နော်သတ္တဝိကွေဘိကုဝီရိယသမ္မဇာနာကရောအယံဟောမာကန္နုသာသနိဆိုတာအချိန်မုံများစွာသွားတယ်ဘိကွေငါဤချက်သားရိပြားတော့သတ္တခန္ဓာကိုယ်ဟောနေသတိရှိသည်ဖြင့်သမ္မဇာနောပညာရှင်ဉာဏ်နဲ့ဖြစ်ပေရှိသည်ဖြင့်ဝီရိယနေကြပါ ခန္ဓာကိုယ်သတိထားပြီးပညာနဲ့ကြည့်ပြီးနေကြပါသဘောကျခန္ဓာကိုယ်ပဲလုံးထားရမယ်သတိထားပြီးပညာနဲ့ကြည့်နေပါလို့ဒကာဓမ္မတို့ဘုရားကမှားတော်မူတယ်သတိထားပြီးတော့ခန္ဓာကိုယ်မှာသတိထားပြီးပညာနဲ့ကြည့်ပြီးနေကြပါအရင်ကြီးငါပြောတဲ့သတိထားပညာနဲ့ကြည့်ဆိုတဲ့သဘောဒီ ဝတ္တမကံသင်္ချေသားတို့ဟာမာကံငါဖျားဤအနုသာသနီကြီးစွာသောဆုံးမကြီးတွေဒီဆိုတဲ့ဥစ္စာသေးသေးချာချာဟောပါလေ။ဒါကြောင့်ဒကာဓမ္မတွေခန္ဓာကိုယ်ပေါ်မှာတတိထားပညာနဲ့ကြည့်ပါလို့ယနေ့စလာတယ်။ခန္ဓာကိုယ်ပေါ်မှာဘယ်လိုထားရမလဲ။တတိထားပြီးပညာနဲ့ကြည့်ပါ။မိမိတို့ဤကူယောက်ျားဖြင့်ယောက်ျားခန္ဓာကို မိမပြင်မိမခန္ဓာကိုတတိထားပြီးပညာနဲ့ကြည့်ပါတတိထားမယ်ဆိုတော့ဘာများဖြစ်ဦးမလို့လဲလို့တတိထားဘာများဖြစ်ပါလိမ့်မလဲဘယ်လိုများဖြစ်ဦးမှာပါလိမ့်မလဲလို့ခန္ဓာကိုယ်တတိထားရအောင်နောက်ပညာနဲ့တတိထားရမှတ်တာနဲ့ပေါ်လာလို့ရှိရင်ဖြင့်ဘုရားရည်ရည်ဒီနည်းကနာဒီစိတ်ကလေးကပေါ်ဟိုစိတ်ကလေးကပေါ်ဆိုလို့ရှိရင်အဲ့ဒါပညာနဲ့ကြည့် ဒါပြန်တတိကိုရှေ့ထားပညာနဲ့နောက်ကနေကြည့်ပါဆိုတော့ဘုရားသိပ်မာရမှုတယ်ဆိုတာသဘောကျတယ်။ဒကာဓမ္မတို့ခန္ဓာကိုယ်ပေါ်မှာဘယ်လိုလောက်ပါမှာတယ်တော့။တတိထားပြီးပညာနဲ့ကြည့်ပါရှင်းကြပါလား။တတိထားပြီးတော့ပညာနဲ့ကြည့်ကြလို့ရှိရင်ဖြင့်ဘုရားဓကာဓမ္မတွေမှာခန္ဓာကပြော ပြောပါလိမ့်မယ်ဆိုတာဘုန်းကြီးကတာဝန်ယူပါတယ်ခန္ဓာကဘာလို့မထင်ကြဘူးမပြောဘဲနေပါမလားမပြောဘဲဘယ်နည်းနဲ့မှမနေဘူးခန္ဓာကိုတတိသာသာပညာနဲ့သာကြည့်လို့ရှင်ပြန်ခန္ဓာကကျုပ်အိဋ္ဌပါပဲလို့ပြောပါလိမ့်မယ်ခန္ဓာကကျုပ်အိဋ္ဌပါပဲလို့ပြောပါလိမ့်မယ်တရားဓမ္မတို့ရှင်းကြပါတတိသာပညာနဲ့ကြည့်ရင်ခန္ဓာကဘာပြောလိမ့်မယ်ထင်လဲ ကျုပ်ဟာအိဋ္ဌခန္ဓာကိုပါပဲလို့သူကမပြောမရှိပါဘူးပြောပါလိမ့်မယ်လို့တတိယမှတ်ပါရှင်းကြအဲ့တော့ဒီရှိကဒကာဓမ္မတွေပြလိုက်ဩဒါယခုရထားတဲ့ခန္ဓာ၅ပါးလို့မှတ်ပါနော်ယခုရထားတဲ့ခန္ဓာ၅ပါးလို့မှတ်လိုက်စမ်းပါအခုဒီပြထားတာဘာပါလိမ့်ခန္ဓာ၅ပါးဆိုတာအခုတရား၅နေတဲ့ခန္ဓာ၅ပါးကိုဆိုပါတယ် တခြားခန္ဓာ၅ပါးကိုဘာမှညာမရောက်ပါနဲ့ဒီခန္ဓာ၅ပါးကိုသာညာရောက်ပါဒီခန္ဓာ၅ပါးကိုဒကာဓမ္မတွေမနေ့ကပြောလိုက်ကြည့်တာအောင်လို့ခွန်ကြီးကပြောလိုက်ဘယ်လိုပြောလိုက်တယ်ခန္ဓာ၅ပါးကိုချမ်းလိုက်ကြအောင်ဆိုဟေးဆိုတော့ယုံနဲ့နာမရှိတယ်လို့ပြောဘူးလားခန္ဓာ၅ပါးချမ်းလိုက်တော့ဘာရှိလဲယုံနဲ့နာမရှိတယ်လို့တခါပြောလိုက်ယုံနဲ့နာမပြောမဲ့လေဒကာဓမ္မတို့ ပြန်ချမ်းလိုက်ပါဦးလို့ဆိုတော့ဒကာဓမ္မတွေမနေ့ကသင်ထားတဲ့အတိုင်းအော်ရုပ်ကလည်းအနိစ္စနာလည်းအနိစ္စဆိုတော့အနိစ္စသာရှိတယ်ဆိုတော့မပေါ်လာသေးဘူး။အဲသတိထားပညာနဲ့ကြည့်ပြီးရှင်မဖြစ်ခန္ဓာကဘာမှမပြောဘူးမထွက်လိုက်အနိစ္စပဲပြောမယ်။ဥက္ကမောင်ဘာပြောမယ်ထင်။ခန္ဓာကအနိစ္စပဲပြောလို့ရှိရင်ကျွတ်တို့က အော်ဟုတ်ပါပဲလို့ပညာနဲ့လိုက်ပေးရမယ်။သတိထားလို့ရှိရင်ဖြင့်ခန္ဓာကသတိထားပညာနဲ့ကြည့်လို့ရှိရင်ဖြင့်အိဋ္ဌာပဲလို့ခန္ဓာကပြောပါလိမ့်မယ်နော်။အဲ့ဒီခန္ဓာကပြောတာကိုခန္ဓာ၅ပါးကယုံနဲ့နာမထားပါတော့။ယုံနဲ့နာနေကားလို့ရှိရင်ချုံးလိုက်တဲ့အခါကျတော့ဖြစ်ပြပဲရှိတယ်နော်။ယုံမှလည်းဖြစ်ပြီးပြတ်တာပဲနာမောဒါပဲရှိတယ်ဆိုတာသဘောကျတယ်။အဲ့တော့ ဒီကနာကြီးကိုဒကာဓမ္မတွေစောင့်ပြီးကြည့်နေတဲ့အခါကျလို့ရှိရင်သတိလေးနဲ့စောင့်တာသတိလေးနဲ့စောင့်ထားတဲ့အခါကျတော့ပညာနဲ့ကြည့်လိုက်သတိနဲ့စောင့်နေချိန်ကျတော့ခန္ဓာကိုယ်ကရသလိုလိုရံသလိုလိုရွှေ့ရံသလိုလို
ပြောင်းကျင်တယ်လို့လူစိတ်ကလေးတွေကပေါ်ပြီပေါ်ပြီးတော့ဒါလေးတွေကတော့အမြဲခိုင်ခံတည်တတ်မှာလားမြဲခိုင်ခံမတည်တတ်တော့ဥက္ကမောင်တို့ပြည့်စုံသွားပြီပြည့်စုံသွားတဲ့အခါကျတော့ဟိုတတိထားတဲ့ပုဂ္ဂိုလ်ဖြင့်ပညာနဲ့ကြည့်တော့ပြည့်စုံတာပညာကသိပါတယ်တတိမထားတဲ့ပုဂ္ဂိုလ်မှာခလုတ်တဲ့လူစုချက်သွားတာတောင်မှလမ်းစုချက်သွားတာတောင်မှဥက္ကမောင်အိမ်ကျမှသိတယ်မှန်ပါပါ အဲ့ဒါဒကာရမတွေသတ္တဝိကုဝိရိယသမ္မာနာကာရောယံမောမာကာနုကာသနီလို့ဘုရားခင်ကိုရမကြီးကအဆုံးမထားတဲ့အတွင်ဒကာရမတို့ဒီဒီကဏ္ဍကြီးကိုသေချာစိုက်ပြီးဒကာလာကြည့်ပါတတိထားနေပါတတိထားပြီးဒကာလာနေတော့မှာပဲဟိုကရာဒီကယံဒီကနာဟိုစိတ်တွေပေါ်ဒီစိတ်တွေပေါ်ပေါ်လာတာဟိုစိတ်ပြတ်ဖို့ကြီးမှာ အဲ့ဒီရက်တာလေးကိုဒကာဓမ္မတွေကနောက်ကမျက်နှာကြည့်ပေးပါ။သဘောကျလား။မျက်နှာကြည့်ပြလိုက်တော့မဂ္ဂင်၅ပါးနဲ့ရှိပေးလိုက်တာပေါ့။ရှိတယ်လို့ဆိုလို့ရှိရင်ခင်ဗျားတို့လောကီမရပြီလို့အောင်းမေး။ရှင်းမလား။ရှိတယ်ဆိုရင်ပဲ။လောကီမရပြီဆိုတော့ဓမ္မရိဋ္ဌိဓမ္မသင်္ကပ္ပဓမ္မဝါဓမ္မသတိဓမ္မသမารိဆိုတဲ့မဂ္ဂင်၅ပါးရ။ဘယ်နှကြောင့်ရပါလိမ့်မလို့ဆိုတော့ဟောဒီတတိကလည်းထားလ
sura anisa be bo anisa chi lo anisa be bo la ra be ukkhamon yi belo somya cha anisa chi lo anisa bo la ra ko khmyar lo ga yauk ja bo la lai me maima bo la lai me kale bo la lai me sura hu be ya anisa chi lo ba ri mya bo la anisa chi lo anisa bo la ra chu lo ga anisa lo be ti bo a ye chi Mega nava velo dibo yeji bale. Anisa lo velo dibo yeji bale surare garumare nyanya pula. Kami rabe anisa shiwe, anisa dilo shiem shiem. Suga anisa dibaga mega sura. Sudang lo yara la, song chi lo yara la. Oh, me sura baba leng lo no mero ma. Song daga tadi, chi daga pinya. Song daga. ကြည့်တယ်ကဒါဖြင့်စောင့်ကြည့်တဲ့အခါကျတော့ဘာတွေ့ပါလဲရှင်တွေလက်တွေနားတွေနှာခေါင်းတွေတွေ့သလားတဲ့မျက်လုံးကမှိတ်ရှုရှင်လက်နားနှာခေါင်းမတွေ့ဘူးဖြစ်ပြပဲတွေ့မယ်မျက်လုံးမှိတ်ရှုရမလားနော်မျက်လုံးမှိတ်ရှုတော့ဘာတွေတွေ့ပါမလဲဖြစ်ပြပဲတွေ့တာဖြစ်ပြဘာလေးလို့သုံးတော့ဘာခေါ်ကြဘာလေးလို့သုံးတော့အနေစာဒါဖြင့် ကံမောင်တို့မောင်တော်လိုင်းတို့အနိစ္စရှိရင်အနိစ္စပြတယ်အနိစ္စရှိတာနဲ့အနိစ္စပြတယ်အနိစ္စရှိလို့အနိစ္စပြတယ်ခါကြတော့ဘုရဲ့အနိစ္စချစ်တို့ကသိပေးလိုက်လို့ရှင်းရင်အနိစ္စကအနိစ္စသိတာကမက်ကဆိုတာဖြစ်သွားတယ်အနိစ္စကအနိစ္စပြတာကအနိစ္စကပြတာကအဲ့ဒါတရားဓမ္မတွေအားလုံးတရားတော်အားလုံးဖြေတာကိုနှုတ်တဲ့ဉာဏ်ကိုလောက်အောင်မှာ နုတ်တဲ့ဉာဏ်ကိုလောမှာပြင်းပြီးနဲ့မနေနဲ့ဒါမှမလုပ်ဖြစ်တော့အနိစ္စရှိရင်အနိစ္စမသိဘူးဆိုရင်ဖြင့်သေသွားတဲ့ပုဂ္ဂိုလ်မှာဇုံလုံးကံသေသွားတယ်လို့အောက်မိလိုက်သေသွားတဲ့ပုဂ္ဂိုလ်ဘယ်လိုဆုံးရချင်ဘောလုံးကိုရှိတာကိုမသိဘဲနဲ့သေသွားလို့ရှင်းမလားကိုရှိတာဟုတ်ဒါပြန်ဒီမသာဘာမသာခေါ်ကြ ဇုံလုံးကမသာဖြစ်မှာဆိုရင်လို့ဆရာဘုန်းကြီးကခင်ဗျားတို့ကဲတင်းနေတယ်ဆိုတာကသဘောကျဗလားဒါခက်ကြမ်းကြမ်းပြောတယ်လို့မောင်းမလိုက်ပါနဲ့ကိုယ့်ဖြစ်ဆိုတာကဒီတဲ့ကြီးတယ်အောင်းမိပါကိုယ့်ဖြစ်ဆိုကဒီတဲ့ကြီးတယ်ဆိုတာရှင်းတ်ဗလားအဲ့တော့ဘုန်းကြီးတို့ဓမ္မတွေမှာမျက်စိနှစ်ကွင်းအလင်းရပြီးသေစေရှင်လို့ပါဒီတရားကိုဟောနေတယ်ဆိုတာကိုခြေရှင်နဲ့တော့သဘောကျ ကဲဒါပြန်ဒကာဓမ္မခန္ဓာကိုယ်ထဲမှာအရှင်းနဲ့အတိတ်ကြအောင်လုပ်ပါဆိုတော့ဖြင့်နဲ့ရှင်းပိုင်းမှာဥပဒနာလေးအစစ်ကိုရှုနည်းကိုသင်ပေးပါမယ်နော်ရှုနည်းကိုသင်ပေးမယ်ဆိုတော့ဒကာဓမ္မတွေဒီနေ့စိတ်ကိုပြောင်းပြီးစိတ်ကြိုက်တဲ့ပုဂ္ဂိုလ်ကစိတ်ရှုရမယ်လို့ဆရာဘုန်းကြီးကလည်းလမ်းခင်းခဲ့တယ်နော်ဒီနေ့ဘာပြမယ်ထင်ကြလဲစိတ်တန်ဥပဒနာပြလိမ့်မယ်ဒကာဓမ္မတွ
ဆရာဘုန်းကြီးကတနေ့ကတော့
ဝေဒနာနုပါဒနာပြတယ်အဲဝေဒနာနုပါဒနာကတရားတော်မှာတော့တဏှာစိတ်များတဲ့ပုဂ္ဂိုလ်ဝေဒနာရှိဘူးရှင်းမလားလူချင်းရောက်ချင်မှုများတဲ့ပုဂ္ဂိုလ်ဘာယူအောင်ကောင်းပြီကျွတ်တော့ရဖို့ကအရင်မရှိဘူးကိုယ်သားကိုယ်သမီးနဲ့မခွဲရပြီးတာပဲဒါကဒိဋ္ဌိအကြီးတပည့်ကြတော့ကိုယ်ကိုယ်ကမှမဆိုးနေတဲ့ပုဂ္ဂိုလ် ပုဂ္ဂိုလ်ကိုခလုံးမရီအဆုံးရှိပါသေးနဲ့ဆိုတဲ့ပုဂ္ဂိုလ်ကိုယ်ကိုယ်ကမှာပုဂ္ဂိုလ်တော့ပြန်အထိမခံနိုင်ဘူးဆိုတဲ့ပုဂ္ဂိုလ်ကဒကာဓမ္မတို့မှတ်တာပါကိုယ်စိတ်ကိုယ်တော်အထိမခံနိုင်ဘူးဆိုတဲ့ကဒိဋ္ဌိများတယ်။တပည့်ကြတယ်။ဒါဖြင့်တဏှာများတဲ့ပုဂ္ဂိုလ်မှာဥက္ကမောင်ဖတ်လိုက်စမ်း။ဝေဒနာနုပါဒနာပေ။ရှင်းမလား?ရှင်းပါပြီ။တဏှာများတဲ့ပုဂ္ဂ
ဝိညာဉ်အာဇီတဲ့ပုဂ္ဂိုလ်များပါရှိပါဝိညာဉ်အနုပါဒနာရှိပါမယ်နော်ဒိဋ္ဌိယမတာများတဲ့ပုဂ္ဂိုလ်များစိတ်တ္တအနုပါဒနာရှိပါမယ်ဆိုတော့ဒါပြန်တရားဓမ္မတွေယနေ့စိတ်တ္တအနုပါဒနာရှိဖို့နိပေးမယ်ဆိုတော့မှတ်ရတယ်နော်ကဲစိတ်တ္တအနုပါဒနာရှိရအောင်မယ်ဆိုလို့ချင်းချင်းဓမ္မတွေလွယ်ပါတယ်ညလုံးနဲ့မြင်တဲ့အခါမြင်စိတ်ပဲ ဘာမြင်မြင်မြင်စိတ်ပေါ်လာတာမှတ်ပြီးနော်နားနဲ့ကြားရင်ကြားရင်ဘာစိတ်ပေါ်လဲနှာခေါင်းနဲ့နားနဲ့နားနဲ့လျှာနဲ့စားရင်စားရင်စားစိတ်ပေါ်တယ်ဆိုတော့ဒါသူ့နေရာနဲ့သူပဲဒီနေရာပေါ်ဒီနေရာချုပ်လိုက်မယ်လို့မှတ်ထားတာပေါ့ဒီနေရာပေါ်ဒီနေရာပြက်လိုက်မယ်လို့မှတ်ထားကြတယ်ကိုယ်ပေါ်ကြတာတကယ်ဓမ္မတွေတခါတည်းခံတော်တဲ့စိတ်လေးပေါ်လာအကြိုက်စိတ်လေးကမပေါ်ဘူးလားတခါတည်းကြတ
ဒီဘက်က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 စားစိတ်သွားကြလားဒါကရားစိတ်ရံစိတ်ဒါကကောင်းစိတ်ဘယ်လိုမျိုးရှိပါလဲအဲ့ဒီ၆ခုကိုဘယ်နဲ့ခေါ်ကြမလဲပြင်းရတဲ့၆ခုရှင်းကြပါလားဒီကရမတွေဒီ၆ခုကခေါ်ကြမလဲပြင်းရတဲ့၆ရောင်ပြင်းမမှာပေါ်လို့စားရမသုံးပါနဲ့တဲ့ခင်ဗျားတို့အမြင်နဲ့သုံးပါစားရတော့ဒါအစ္စရိကယရဏလို့သုံးကြလိုက်မယ်နော်စားရမသုံးနဲ့
Sana malam mana kemiaru ni ne, kemiaru penyane, kemiaru siwama, kemiaru penyane, kemiaru siwama. Dia biarlah mahpole. Jaga mana hari aku mau pora kah? Dia liat bawa ni, loba. Dia liat bawa ni, dia bawa ni, dia bawa ni. Iba kah? Aroda, aloba sura. Kemiaru biure kudu sik. Aroda sura. Kemiaru ni rengbo ni ni mita. Dari bola le. Aduan ebe, kenyau bali. Aduan ebe ngayau sura. Bija bila. Kami ini ngayau Malaysia mo, no? Ini apa banyak? Ini ngayau sura. Kalau mari siambi bio bali. Lego tuan aku bersedia. Amiran si. Dunia macam ni, dunia siapa? Lego tuan siapa yang bersedia? Amiran si tu jauh. Turun ngayau kah? Ini si nak tu. Siapa? Ini gua bawa lagi. Tapi yang ada, aduh yang ada, mana ini? Dari sama dah, dari sama dah. Kalau ramai hari ini, sebenarnya lebih sedih kami ada. Hari tu, bukti ada. Kalau ramai, kau ke ngaya bau no belau tu. Satu ke ni ke bau. Satu umur kami ada, siapa? Satu umur. Kau ni apa yang kau kata? Amoha surah ni kami ada. Dia ni biri kala, cuci ame. Mereka ngapa nak cuci ame? Mereka ngapa sura amoh biasan, no? Tapi apa aja? Tapi yang sedunggu ngan layam. Siapa la? Sedunggu. Ada kerja mari. Oh, mianai tapi ya sedung boleh usaha. Tapi dia tu ngan layam, eh sura usaha kerop. Nada le, kena lu ada uli ada muka bule kerja mari. Bawa dia dah nyalai lusian dia ngalu lusian ni dah lupa sama, no? Kemarin orang ngalu nyalai amelu sura usah tu bawa dia, bila? Kira kira satu musim ni, kerana hari ni, dia nampak sabar, suja baju, minyaklis sabar, no? Minyaklis sabar, minyaklis balu apa? Siapa sih amuan yang sih? Minyaklis balu apa? Siapa sih tu? Kami yang lelaki siapa yang suka di kala siapa yang mai surat ada jengkai mula bula. Eh, kalau kai dua lekai jalan sih, nak bersih mama bawa sih, aduh yang biasa ba, suzai, cekik, tu aja. Dulu ni pun biasa sih. Sekarang di jalan mah bawa pi di kala, sekarang mah leka, umah jalan di yang segi bawa surat, kau bawa sih sulai jauh. Ini jalan dia sulai, tu aja. Yara ni ama yara segera, kujak lagi apa sih bila dah belu sulai. Yara le masih dah uya, bayar sih orang mesti usah di bangkok. Sudah sih di bangkok. Eh lo asih dia. Saja, punya jadi sahaja malah kerja malah boleh. Benu ini ada kerja malah, lama kami ada dulu awal ini sudah mesti jauh lah. Benu alega ni masih awal lah. Di malam mereka alega ni sah. Hari awal tu bukan sah. Jualan desing tu penghujah Malaysia pula. Bau dia loh, mak kau mien ni loh. Eh, kau mien desing tu kemang penghujah lain masalah pula. Sabi loh, piantai. Alai piantai. Macam mana? Di Malaysia tu ni juga. Eh, kami ada dari polis ini pun boleh ukir dia dalam itu. Biro mah, bermah sudi amsi. Orang alai mah sura. Hari awal tu dia lari, terus ibu ni alai piantai itu. Tahu apa pula? Tapi dia polis ini dia lagi. Mesin yang bayar biasa, kalau biasa kan, pada segi ni le, ni siapa? Wen orang luar segi ni, so orang luar segi ni, wen orang luar segi ni. Eh, siapa macam ni? Beriaga ni, beri kala, kuah ni, wen orang lawa ni, apa kan ni? Kelirian, orang jalan ni, eh, kena segi ni bola ni. So macam ni, dah pukul si gua mesti udah lagi tu. Tuh macam, macam ni apa ni? Di bawah lagi bahasa ni, jin apa la? Kau ni apa ni? Kerana mereka tanahnya, ada setiap polusi, le ada setiap terkulem bom mabir dojan terkulai, ada juga terkul bom ini naga malaroh busu ini bolonga belai jamu, ini belai, siapa? Ini belar, kamera tu, tu mian masih, tu siapa? Tu masih kamera tu, final lete, tu aja, tu orang nak buat masih, final tu orang besar buaya. Siapa bela? Tapi kalau mari suzia penuh balik. Sedunggu ngan elai suba. Tapi apa bela?
ဒီဟာတွေဧည့်တယ်ဆိုတာလည်းမြဲတယ်ဆိုတာလည်းတရားဓမ္မတို့တစ်ခါတလေမှပေါ်လို့အတွင်းငါ့ဘူးကိုအတွင်းဧည့်တယ်ဆိုတာကိုတစ်ခါတလေမှပေါ်လို့ဆိုတာသိကြဘူးလားအဲမောင်နှမလည်းရှင်းမလားဒီတရားနှစ်ခုကတော့ဖြစ်သူများမရှိရင်သူတို့အမြဲတမ်းခန္ဓာကိုယ်ဆောင်မသိအောင်ဆောင်နေရမယ့်တရားဆိုတာသဘောကျအဲ့တော့ဟိုတရားဓမ္မတို့ဒါပေါ်ရကိုလိုက်နေမယ်ဆိုလို့ရှိရင်ဒီတစ်ခုလုံးကဖြစ်ပြ
ya benaku balai. Eh sedungku aboro benaku borat. Deku gua borat surat deja bla. Eri deku dar, eri borat, eri deku piau dua yang belai jam. Indra gula ya mai surat deja bla. Eri kamyaru di surat nyandi. Mereka ni sana mereka ni tuan, matuan ni bukan, mana bahagian? Ni sana mereka ni tuan ni jauh, dekat rumah tu dia, dahin, kiri tu jahku dia, kiri tu jah makhluk lain, siapa yang ada? Kalau mana ada, ni ni dah dapat timpi, tu baca, mana ada? Ada, siapa mai? ชิเปเมชิเปเมลูกเค้าเนี่ยรู้ก็ไล่หนีจําไปซะတော့ชิเปเนี่ยแม่ไปชื่อတော့ดึกธรรมะรู้ดิเปนโลกะดอกะโมอะตายตะเมสิไว้ดอกะปริติวะลาดิเออดิโลมะลาแล้วเช่นกว่าเนี่ยญาติอาถุมะเนี่ยยาไปถล่มญาติมาเช่นมะญาติอาถุมะเนี่ยอาถุมะเออแล้วเดี๋ยวเอาอย่างเลยเด้อุษาเค้าเค้ากรุณาญาติก็บริยาจะกุมารเมนดาก็เลยตีๆชะๆฮ้อท่าได้ใช่บะเด้ ไอ้เยอะๆชื่อนี่တော့ဒကာဓမ္မတွေဘယ်နဲ့ကြောက်မညာဖွညာနိဗ္ဗာန်မရကြပါလိမ့်မလို့လို့မေးတဲ့ခါကျတော့အရှိနဲ့အတိကမကိုက်ဘူးပေါ်ရအပြည့်နဲ့မန်းနဲ့ကအပြည့်နဲ့မန်းနဲ့ကမကိုက်တော့ကိုင်းနီးကိုလည်းဆရာကမပေးလို့လည်းမရတဲ့အကြောင်းဒါခင်ဗျားတို့ခန္ဓာကိုယ်ထဲမှာပေါ်တဲ့ဓမ္မတွေဆိုတော့ဒါတွေကလည်း ชุบไล่ได้ขาจ้ะแล้วเมียนไส้ตาชูอะไรชุบดีกว่านี่ไล่ชุบไล่ได้ขาจ้ะเมียนไส้ชื่อเรียกชื่อบ่าด้วยครับเนี่ยอนิจจาตุกาอนิจจาชุดากแต่เจ้าสิทธิ์แกรู้เจ้าสิทธิ์ก็เลยบอกไล่ไปอันนั้นแหละเค้าเนี่ยรู้เจ้าสิทธิ์ก็ชุบตัวไปชุบตัวไปแล้วมาดีกว่านี่ไล่ได้ขาจ้ะแล้วเจ้าสิทธิ์ก็ด้วยล่ะอนิจจาด้วยชุบด้วยดีกว่าธรรมะนี่ชุบไส้ได้ด้วยล่ะอนิจจาด้วยล่ะใช่ๆด้วยกระอนิจจาด้วยล่ะ ဒါပြန်အနေစာပြတ္တကံအနေစာရှုတာကမက်ကဒီလိုဆိုတော့ဒကာဓမ္မတို့ကိလေသာလာသေးရဲ့မလာတော့ညံ့နေရတော့ရင်မနဲ့အားထုတ်ရင်ညံ့နေရပါတယ်တပည့်တို့ကလည်းညံ့မရပါလိမ့်လို့အိုးဒီစားလောက်ကိုမလုပ်သေးလို့မရတာဘုရားမောင်ကလည်းဆိုလောက်ကိုမလုပ်သေးလို့မရလောက်ကိုမလုပ်သေးလို့မရတော့ဘူး ဘာရင်းများရနေတယ်ရုံးမေးတဲ့ခါကျတော့မြင်တယ်လူကျင်တယ်ဆွဲလန်းတယ်အထုတ်တယ်ပရိစ္ဆာသမုပ္ပါဒ်ပဲပြန်ရကြားတယ်ခင်တယ်ဆွဲလန်းတယ်အထုတ်တယ်ဘာပြန်ရပရိစ္ဆာသမုပ္ပါဒ်ပရိစ္ဆာသမုပ္ပါဒ်ပြန်ရနေတော့သံဃာချဲ့မဲ့တရားကြီးပြန်ရဘောကြလားဒီမွေးတယ်မွေးတဲ့စိတ်ကလေးပေါ်လာတာမွေးတာလေးကိုကြိုက်တယ်ဆွဲလန်းတယ်အထုတ်ပြီးယူမယ်ဆိုတာကော ပရိစ္ဆေသမုပ္ပါဒ်လိုက်နေတော့အာထုတ်တယ်ဆိုတော့ကာမဘဝကာမဘဝဖြစ်เสียဒါဖြင့်ခင်ဗျားတို့မှာဒုက္ခလာလက်လိုက်နေတာပဲရှင်းကြပါလားမက်ကလိုက်ပါရလားဥက္ကမောပါသစ္စာရေသာနောက်လာနေတော့ဒုက္ခသစ္စာလာကြောင်းသာခင်ဗျားတို့ကြိုးစေနေတယ်မက်ကသစ္စာလာကြောင်းကြိုးစားရလားအော်ပါရမီမရှိလို့လားတို့ကိုကနင်းမရလို့မလုပ်ဖြစ်လို့လားဆိုတာယနေ့အကဲခတ်ကြည့်ပါ ဘာမင်းမရှိလို့လားမလုပ်လို့လားမလုပ်ပါဘူးမလုပ်လို့ပါဆိုတာမသိကြသေးဘူးလားဒီနေ့ကစပြီးကိုယ်ကိုယ်တနာရင်လုပ်ပါဘယ်လိုမှာပါလဲ